ဆက်လက်နေမြောက်လွတ်လပ်ရေးနေ့အခမ်းအနားပွဲကိုမကွေးမြို့မြင်းသားရက်ွက်ရှိမကွေးတိုင်းမျိုးသားဒီမိုကရေစီဖွဲ့ချုပ်ရုံးမှာဇန်နဝါရီ၄ရက်နေ့နံနက်ပိုင်းကကျင်းပပြုလုပ်ခဲ့ပါတယ်။ ဒီခန္ဓာကိုယ်1990ပြည့်ရွေးကောက်ပွဲပြည်သူ့လွတ်တော်ကိုယ်စားလှယ်တွေမကွေးတိုင်းမြို့နယ်တွေမှာဖွဲ့ချုပ်ဝင်တွေနဲ့ចောင်းသားကလေးငယ်တွေတက်ရောက်ခဲ့ကြတာပါ။ ဖွဲ့ချုပ်ဖွဲ့ဝင်တွေကလွတ်လပ်ရေးအောင်ပွဲထိမ့်မဲ့လက်ကမ်းစာဆောင်တွေကိုဒီခန်းနာမှာဝင်ခဲ့ကြပါတယ်။ခန်းနာမှာကဘာပတိမှာအမစကားပြောကြားခဲ့ပြီးတယောက်လာသူတွေမှလွတ်လပ်ရေးတိုက်ပွဲတွေမှာကြာဆုံးခဲ့ကြတဲ့ရဟန်းရှင်လူပြည်သူတွေအတွက်ဂုဏ်ပြုလေးပြုခဲ့ကြပါတယ်။ ခန္ဓာမှာကဘာပတိမှာအမစကားပြောကြားခဲ့ပြီးတယောက်လာသူတွေမှလွတ်လပ်ရေးတိုက်ပွဲတွေမှာကြာဆုံးခဲ့ကြတဲ့ရဟန်းရှင်လူပြည်သူတွေအတွက်ဂုဏ်ပြုလေးပြုခဲ့ကြပါတယ်။ အခုတော့လွတ်လပ်ရေးနေ့ကိုရောက်တိုင်းခန်းသားတွေပြော်ဝဲရှင်ပွဲတွေနဲ့ပြိုင်ပွဲတွေကိုနိုင်ငံတော်ဝန်ရှိတိုင်းရင်းသားပြည်သူတွေကျင်းပပြုလုပ်ခဲ့ကြတာဟာအခုဆို64နှစ်မြောက်ခဲ့ပြီဖြစ်ပါတယ်ခင်ဗျာ။